အခုမြင်နေရတဲ့ပုံတွေကတော့ AI နည်းပညာကိုသုံးပြီးတော့ Photoshop ထဲမှာဓာတ်ရိုက်ဆွဲထားတဲ့ပုံတွေဖြစ်ပါတယ်။ဒီလိုပုံတွေကိုအကန့်အသတ်မရှိအခမဲ့ဖန်တီးနိုင်ဖို့ Photoshop ရဲ့ plugin တစ်ခုပဲလိုပါတယ်။အဲ့ဒီအကြောင်းလေးကိုအခုပဲဝေမျှပေးသွားမှာဖြစ်ပါတယ်။ဒီ plugin ကိုအသုံးပြုမယ်ဆိုရင်တော့ကိုယ့်ရဲ့ Photoshop version ကအနည်းဆုံး CC 2022ဖြစ်ဖို့လိုအပ်ပါတယ်။အကယ်၍ကိုယ့်ရဲ့ Photoshop version ကနှိမ့်နေမယ်ဆိုရင်တော့ plugin မသွင်းခင်မှာ version ကိုအရင်မြင့်ထားဖို့လိုအပ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ installation လေးစလိုက်ရအောင်။ပထမဆုံးအနေနဲ့ Alkaid.art ဆိုတဲ့ plugin ကို Photoshop မှာ install လုပ်ပေးရမှာဖြစ်ပါတယ်။အဲ့ဒီအတွက် video နဲ့အတူထည့်ပေးထားတဲ့ download plugin ဆိုတဲ့နေရာက link ကိုနှိပ်လိုက်ပါ။ဒါဆိုရင်အခုမြင်နေရတဲ့ Google Drive page ကိုရောက်သွားမှာဖြစ်ပါတယ်။ဒီမှာဆိုရင် legacy version ဆိုတဲ့ folder တစ်ခုနဲ့ file 3ခုကိုတွေ့ရမှာဖြစ်ပါတယ်။ Windows အတွက်ဆိုရင်တော့ win.zip ဆိုတဲ့ file လေးကို download လုပ်ပါ။ Mac သုံးတဲ့သူတွေအတွက်ကတော့ macOS.zip ဆိုတဲ့ file ကို download ချပါ။အကယ်၍ကိုက Photoshop ကို license နဲ့ subscribe လုပ်ပြီးတော့တရားဝင်သုံးနေတဲ့သူဆိုရင်တော့ .ccx ဆိုတဲ့ file ကို download ချပါ။သူက Creative Cloud နဲ့ချိတ်ဆက်ပြီးတော့ install လုပ်ပေးသွားမှာဖြစ်ပါတယ်။ဒီနေရာမှာကျွန်တော်က Mac အသုံးပြုသူဖြစ်တဲ့အတွက် macOS.zip ဆိုတဲ့ file လေးကို download ချပါမယ်။ဒါဆိုရင်ကျွန်တော်ရဲ့ download folder ထဲမှာ zip file လေးတစ်ခုရသွားပါပြီ။ double click ခောက်ပြီးတော့ဖြည့်လိုက်ပါမယ်။ဒါဆိုရင်နောက်ထပ် file လေးတစ်ခုရလာမှာဖြစ်ပါတယ်။ Windows မှာဆိုရင်လည်း zip file ကိုဖြည့်လိုက်တာနဲ့ .exe ဆိုတဲ့ file လေးတစ်ခုရလာပါလိမ့်မယ်။အဲ့ဒီ file လေးကို right click ခောက်ပြီးတော့ run as administrator ဆိုပြီးတော့ install လုပ်လိုက်ပါ။အခုဒီမှာတော့ကျွန်တော်ကဒီ file လေးကို double click ခောက်လိုက်ပါမယ်။ဒါဆိုရင် security window ကျလာပါမယ်။ open ကိုနှိပ်လိုက်ပါ။ terminal ကျလာပြီးတော့ install လုပ်နေတာကိုတွေ့ရပါမယ်။အောက်ဆုံးမှာ completed လို့ပေါ်လာရင် plugin install လုပ်တာအောင်မြင်သွားပါပြီ။ဒါဆိုရင်တော့ကျွန်တော်တို့ Photoshop ကိုဖွင့်လိုက်ပါမယ်။ကျွန်တော်ရဲ့ Photoshop version ကတော့ CC 2023ဖြစ်ပါတယ်။အဲ့တော့ Photoshop ရဲ့ menu ကနေ plugin ကိုသွားပါမယ်။ plugin မှာဆိုရင် Alkaid ကိုတွေ့ရပါမယ်။ Alkaid.art ဆိုတာကိုနှိပ်လိုက်ပါမယ်။ဒါဆိုရင်အခုလိုမျိုး plugin window ကျလာမှာဖြစ်ပါတယ်။ဒီ plugin ကိုအခုမှစပြီးတော့အသုံးပြုမဲ့သူဆိုရင်တော့ register လုပ်ပေးဖို့လိုအပ်ပါတယ်။အဲ့တော့ register ကိုနှိပ်လိုက်ပါမယ်။ဒီအဆင့်မှာတော့ user name ရယ် password ရယ်ပေးပြီးတော့ကိုသုံးနေတဲ့ email လိပ်စာတစ်ခုနဲ့ register လုပ်ပေးရမှာဖြစ်ပါတယ်။ဒါဆိုရင် register လုပ်တဲ့အဆင့်အောင်မြင်သွားပါပြီ။နောက်ထပ်တစ်ဆင့်ကတော့ activation code ထည့်ပေးရမှာဖြစ်ပါတယ်။အဲ့တော့ဒီအောက်မှာရှိတဲ့ Discord ဆိုတဲ့စာတန်းလေးကိုနှိပ်လိုက်ပါ။ဒါဆိုလို့ရှိရင် discord.com ကိုရောက်သွားမှာဖြစ်ပါတယ်။ဒီနေရာမှာလည်း user name ကိုထပ်ဖြည့်ပေးရမှာဖြစ်ပါတယ်။ပြီးရင်တော့ continue ကိုနှိပ်ပါ။သူမေးထားတာနဲ့ကိုက်ညီတဲ့ပုံလေးတွေကိုရွေးပြီးတော့ verify လုပ်ပါနောက်တစ်ဆင့်မှာ verify by email ကိုနှိပ်ပြီးတော့ကိုယ့်ရဲ့ email ကိုရိုက်ထည့်ပါ password နေရာမှာပထမကျွန်တော်တို့ပေးခဲ့တဲ့ password ကိုပဲပြန်သုံးလို့ရပါတယ်ပြီးရင်တော့ verify account ကိုနှိပ်လိုက်ပါ Discord ကကျွန်တော်တို့ရဲ့ email ကိုစာပို့လိုက်ပါပြီ email ကိုဖွင့်ပြီးတော့ verify email ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင် Discord ကနောက်ထပ် tab တစ်ခုအနေနဲ့ပွင့်သွားပါလိမ့်မယ်အဲ့တော့အရင် tab အဟောင်းကိုပိတ်လိုက်ပါမယ်ဒီနေရာမှာထုံးစံအတိုင်းပဲထပ်ပြီးတော့ verify လုပ်ပေးရပါမယ်။နောက်ထပ်တစ်ဆင့်မှာတော့ဖုန်းနံပါတ်နဲ့ပါထပ်ပြီးတော့ verify လုပ်ခိုင်းပြန်ပါတယ်။ပြဿနာမရှိပါဘူး။ country code မှာမြန်မာလို့ရိုက်ရှာပြီးတော့လက်ရှိကိုသုံးနေတဲ့ဖုန်းနံပါတ်ကိုထည့်ပေးလိုက်ပါ။ဒါဆိုရင် SMS ကနေတစ်ဆင့် Discord ကနံပါတ်6လုံးပို့လာပါလိမ့်မယ်။သူပို့ပေးလာတဲ့နံပါတ်တွေကိုရိုက်ထည့်ပေးလိုက်ပါ။ register လုပ်ခဲ့တော့က password ကိုရိုက်ပြီးတော့ confirm နှိပ်လိုက်ပါ။ Photoshop ကိုအခုမှစပြီးတော့လေ့လာမယ်သူပဲဖြစ်ဖြစ်graphic designer ပဲဖြစ်ဖြစ်ဓာတ်ပုံဆရာပဲဖြစ်ဖြစ်ဒီသင်တန်းကမိတ်ဆွေတို့အတွက်ဖြစ်ပါတယ်ဒီသင်တန်းမှာပါဝင်တဲ့သင်ခန်းစာတွေက Photoshop ကိုအခြေခံကနေစပြီးတော့လုပ်ငန်းခွင်ဝင်နိုင်တဲ့အထိအကောင်းဆုံးပြင်ဆင်ထားပါတယ်ကဲဒါဆိုရင်တော့𝗓𝗗𝗶𝗶 Photoshop သင်တန်းလေးကိုအခုချက်ချင်းပဲစရင်သွင်းလိုက်ပါအခုဆိုရင်တော့ Discord ထဲကိုအောင်မြင်စွာရောက်သွားပါပြီဘယ်ဘက်အချက်မှာတွေ့ရတဲ့ Alkaid.art server ကိုနှိပ်လိုက်ပါအခုဒီမှာတော့ activation ဆိုတဲ့နေရာကိုသွားပါမယ်activation ကိုဘယ်လိုလုပ်ရတာလဲဆိုလို့ရှိရင်ဒီအပေါ်မှာရှိတဲ့ $activation code ဆိုတဲ့စာတန်းလေးကို copy ယူလိုက်ပါပြီးရင်အောက်ဘက်က comment box ထဲမှာ control V နဲ့ paste လုပ်ချလိုက်ပါပြီးရင်တော့ enter ခေါက်လိုက်ပါဒါဆိုလို့ရှိရင် reply message ရောက်လာပါပြီဒီ message ကိုဘယ်နေရာမှာဖတ်ရမလဲဆိုလို့ရှိရင်ဒီနေရာမှာ1ဆိုပြီးတော့ပေါ်နေပါတယ်ဒါလေးကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့အတွက် activation code လေးကိုတွေ့ရပါလိမ့်မယ်ဒီ code လေးကို copy ယူလိုက်ပါပြီးရင်တော့ Photoshop ကိုပြန်သွားပါမယ် activation code ဆိုတဲ့နေရာမှာ control V နဲ့ paste လုပ်ချလိုက်ပါမယ်ပြီးရင် activate ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင် activate successfully ဆိုပြီးတော့ပေါ်လာပါပြီအခုဆိုရင် activate ဖြစ်သွားပြီဆိုတော့ကျွန်တော်တို့က user name password လေးရိုက်ထည့်ပြီးတော့ login ပြန်ဝင်လိုက်တာနဲ့ဒီ plugin လေးကိုသုံးလို့ရသွားပါပြီ
Alkaid.art plugin အသုံးပြုနည်းကိုတော့နောက်ထပ်ဗီဒီယိုတစ်ခုအနေနဲ့ဆက်လက်စောင့်မျှော်ကြည့်ရှုအားပေးကြပါဦး